ဖေကူပြောပေါ့မတန်းခင်ကတော့အခွင့်တင်တိုင်းနှဲ့ကိုအဖော်ဆွဲလို့ကြီးနေသည်သူပြောတယ်လို့ပင်သူ့အလုပ်မျိုးကဘာမှမစမ်းတော့သူ့ယောက်ျားမှတာမန်ရေးသားတယောက်မှုသူကလေး၅ယောက်နေဒီတော့မှမလောက်ငါနိုင်ယခုတော့သူရှာနိုင်ဖွင့်နိုင်၍အိမ်တွင်ကက်ဆက်နှင့်ရေခဲဘူးနှင့်ခောက်ကလထိုင်နေခန်ကြပန်ကြနေနိုင်သည်ကလေးတွေကလည်းယူရီယာစပိုရှင်နှင့်ဘောင်းဘီနှင့်ပြောင်းလို့ရောင်းလို့နေသည်နှင်းမကတော့ငယ်ရွယ်သူမှုကိုထီလက်ရောက်မစွန့်စားဝန်အိမ်စီမလောက်၍လက်ဆလေးရှိနေ၍သာလုပ်နေရသည်တခါတည်းရန်လိပြကားမတန်တူတော့ဖိဖိကလည်းရိမ့်မိနေပြီဖြစ်သည့်တိုင်းမတီကျွတ်ကျွန်ပြစ်နေတက်နေပြီဆိုတော့မြမငယ်တို့ဤပညာရေးကိုဒီနည်းဖြစ်ပင်ဖြည့်ရှင်းရလိမ့်သည်အင်ပြန်ရောက်ရင်းဇပွဲပေါ်မှမောင်စီရေးလက်ဆာဆာမြကိုတင်လိုက်သည်ကြောင်ကပြန်ရောက်လာရင်းမမို့နှင့်ဆလာချမ်းမိမြမများအတွက်ကျွတ်တင်ချက်ပြုတ်ထားရင်ပြင်ဆင်သည်ဖိဖိအကြိုက်ကင်းမုံကိုပပလီ၍ချင်မောင်ရွက်နေကြသည်ရက်ကိုအခွန်မခွဲပဲဟင်းတူချက်သည်ဆွေဆွေပြန်ရောက်မှငပိကိုပစွန်ကြောက်နိုင်နိုင်ဖြင့်တမီးယာရင်ညစ်ခါတုံခန်းကြီးညီမသုံးယောက်စူးစူးညံ့ညံ့ဖြင့်ပြန်ရောက်လာတော့ခါအိမ်လေးဒီပြန်လဲစုပြေ၍လာနေသည်ဝိုင်းဝန်းရှင်းလင်းလုတ်ကင်ပြီးတော့ခါဖိဖိပြန်ရောက်လာနေသည်ညီမတို့ကဖိဖိကိုပြေးချူကြ၍အင်းကြီးချုပ်ပေးသူပေးဖက်နဲ့တင်းသူတိတ်နှင့်အလူရက်လူပေးကြသည်ဖိဖိမျက်နှာသည်လည်းနေကြီးကနေမတူဘဲပြုံးရွှင်၍လာသည်တားဖတ်တို့တွင်ဝိုင်းဝန်းစားတော့ပြီးတော့ဖိဖိကိုနှိပ်ပေးသူကနှိပ်ပေးသည်အိမ်ယာပြင်သူကပြင်ပေးသည်ဖိဖိအတွက်လစ်လက်နေတော့တနည်းအားကိုမိသားစိတ်တော့ကဖိဖိမျက်နှာရဲ့မျက်နှာကိုကြည့်ကသမီးများကပြုစုသည်ဒီတင်ကအဖြစ်တော့ဖိဖိမျက်နှာတွင်ကျဉ်နှူးနှစ်သိမ့်မှုကိုမြင်ရနေသည်ညီမငယ်များစာချက်ချင်းတွင်ညီကအိယာဘောစိတ်ပင်မဲ့စွာလှစ်ချလိုက်သည်ရင်းနှီးစီကိုရောင်းပြီးတော့မိသွေးတအိတ်ဝေထားရမည်ဆန်ကားရတဲ့မိတုံးကိုရောင်းငကြွေးပြန်ဝေရမည်ဖိဖိကဆက်မကောင်းရင်ထမင်းမစားနိုင်ဘူးဒီတပတ်မတန်းခင်စီကခောက်ပြန်ကြည့်မရသေးဘူး။တုံးဖို့မှားလိုက်တဲ့တပူးကိုပြန်ရောက်ပြရမယ်။ဒီလပတ်ဆက်မလောက်ဘူး။အိယာဝင်တဲ့တိုင်နှွေအုံနောက်ကမနာနိုင်သည်။အရှင်မညီမနှစ်ယောက်ကြီးစကားပြောတဲ့တွတ်တွတ်ကိုလည်းကြားဖြစ်အောင်ကြားကစာချက်ဖို့ဆွမ်းပြောလိုက်သည်။သူတို့ကိုဆော့ထားလို့လည်းမဖြစ်ဘူး။စူစရာရှိစူရဲစရာရှိရိုက်မှဒီကလေးတွေဟာစိတ်ညစ်လေခဏပဲအပူပင်မရှိဘူးခတ်လိုက်တာနော်။မင်းမျက်လုံးများကအင်ဂျီတထဲကိုတီချုပ်နေသောဆွဆွစီတို့ရှောက်သွားပြန်သည်ဆွဆွသည်နှွေအောက်ကညမမို့နှွေနှင့်နှစ်နှစ်ကျော်သာกว่าသည်တွတ်တော်ဆွဆွကထွားသည်ပြီးတော့လှလေးလှသည်ဒီကောင်မလေးဟာအလှပါပဲစိတ်ငစားနေတာပဲရီစားတွေဘာတွေများရှိနေပလားမသိဘူးသူတို့တွေများမလိမ္မာရင်တော့ဖျားဖျားမျက်စိကိုစုံမ၍အိမ်ရန်ကြိုးစားပြီးမှမောက်စီစာပြမေးရသည်ဘူးဟုတတိယလိုက်သည်စာတို့မမယ်ရေးပါနဲ့စောင့်ရတာမလွတ်လို့ပါဟုမောင်ကဆိုသည်တောင်ဝင်ကြီးလာသောနှွေကိုစောင့်ရသည်မှမောင်ပင်မလာသည်နှွေဘက်ကမတရားဘူးဟုတွေ့ကမောင်ကိုမေ့ပြဖို့ကြိုးစားမိပြန်သည်သူတို့နောက်ဆုံးခွဲခွာရခင်သည်မောင်အလိုလိုက်ကတွေ့ခဲ့ရသောနေ့လေးကိုသတိရတော့ရှင်းခုံမိပြန်သည်မောင်ကိုမေ့လို့မရပါဘူးကွယ်ဟုတင်တာမိပြန်၏ဘဝနှစ်နှလုံးသားသည်လွတ်ဆွေးနေကြလိမ့်သည်နှွေတယောက်နွမ်းလျာစွာအပြိုသားချိန်တွင်မန့်ကိုအိမ်မထင်းမှတွေ့ရလေသည်ဆွေရင်ပူပန်စိတ်တို့သည်နှွင့်ကိုလွန်ကဲစွာဖြစ်စည်းနှိမ့်ဆက်နေကြလေသည်မိသားစုအတွက်တောကထွေပြားမှုသည်နှွင့်ကိုပြင်းစွာနှိမ့်ဆက်နေကြ၏အရာရာကိုတွေးတောပူပင်ရလွန်သဖြင့်ခေါင်းများဒီပင်မကြည်လင်တော့ဖဖေကျမကြီးချွတ်တက်လာခြင်းသည်နှွင့်ကိုဆွေရင်ထင်းလန့်စေ၏ဖဖေတယောက်သာထက်၍ရောပါသွားရလျင်ရှည်ရီးကိုနှင်မတွေးဝင်တော့ဒီကြားထက်တွင်ငွေရွေသူညီမငယ်တို့၏မတိသားဆိုးရွားစွာပုပ်ပုပ်ဆဆနေပုံလေးများကိုမြင်ရသောအခါနှွင့်ရင်သည်ဂရုဏာဒေါသဖြင့်ပူလောင်၍လာပြန်လေသည်ဆင်ရတာဒါလောက်ပဲဖိအားဆင်ရသလားမိတနာပြဿနာရှာရတာလွေတယ်မှတ်လို့လားညီမလက်တနာဘူး၏မျက်နှာလေးငေးသွားသည်ကိုမြင်သောအခါပြုံးမိသည့်အတွက်နောင်တရမိပြန်၏နှွင့်အပြုမူတို့သည်တစ်နှစ်တခြားမိမကြီးဆန္ဒသည်နှင့်အမျှညီမငယ်တို့နှင့်ကွာဟ၍လာပြီညီမငယ်တို့သည်ရွေ့ထံပါမှခွဲထွက်ကာတီတူစကားကိုအတန်လုံးစားပြောဆပြကြ၏ညီမဆွေလူကတိတ်မိတယ်နော်မော်တော်ဆိုင်ကြီးတီးကလည်းအပြန်စားပဲပြောစီပြက်စီပြောကြသည်လားတကယ်လားမသိမီပင်နှစ်စုံနှစ်ဖြားကြားရသည်နှွေကိုသည်ဒေါသဖြင့်စုဝေလာလေသည်မိခင်အုတ်ထင်းမှုမရှိသော
ငယ်ရွယ်လှပသည့်မင်းကလေးတို့၏နောင်ရည်သည်ရှင်လေးဖွယ်ပေမဟုတ်လား။ယခုဆိုဆွဆွသည်လှပဖွံ့ဖြိုး၍စစ်စပွဲမိန်းမငယ်တစ်ယောက်ဖြစ်၍နေပြီ။ပြီးဆွဆွကသဘောကောင်းသည်။စင်နာတနာတက်သည်မိမိပင်လျင်တည်င်ကတူတောင်းသည့်အချိန်လေးမှာမန့်ကိုလွယ်လွယ်နှင့်ချစ်ခင်မိသေးလျင်ဆွဆွတယောက်တာယာမှုနောက်ပါသွားလျင်မခက်ပါလား။ဆွေရင်တော့ကဖြစ်ဆွဆွစပွဲကိုဖွား၍ရှာမိသည်။အလိုဖျားမိဆွဆွရီးသားတွေဘာတွေနေပါလား?သူနေ့ကဆွဆွေကိုဒေါသဖြင့်စောက်နေမိကကြောင်မပြန်ရောက်ချင်းနေရင်းကိုနှစ်ချက်များဆင်း၍ရပ်ပစ်လက်မိသည်ဆွဆွေတီးထန်စွာငိုကြေးဒီကိုကြည့်ကနေရင်မှပူလောင်လာ၏အငယ်မနှစ်ယောက်သည်ဆွဆွေကိုဖက်ကငိုကြလေသည်ဖေဖေပြန်ရောက်လာတော့သမီးတွေ၏ပြုံးပြုံးရွှင်ရွှင်စီကြိုသည်ကိုမမြင်ရသဖြင့်ဖေဖေလေးမျက်နှာမကောင်းသမီးတွေဘာဖြစ်တယ်လဲဟုမေးတော့လဲမဖြေသာဖေဖေကခတ်တယ်ခတ်တယ်ဟုတဖောဘဝမြည်တန်းကမိမိနာမည်ကိုတရည်ညီသည်တအိမ်လုံးသည်စိတ်ချမ်းမြေ့ဖွယ်ရာจิตတည်မင်္ဂလာကင်းမြင့်သွားလေသည်သူနည်းကနှွေအလင်လိုစွာစင်ရင်ခက်မိသောတရားသည်မြမငယ်တို့အတွက်ဝေဒနာဖြစ်ခဲ့ရသည်ကိုမင်းမသိရှာမမနှွေကလေတိတ်မတရားတာပဲမဆွေရီးစားစာတွေတွေ့တော့ရိုက်တယ်မဆွေကစိတ်လို့ယူထားတာမှမဟုတ်တာနော်သူဟာသူလာပြီးလို့ယူထားတာကိုပဲမမနှွေကြတော့ချင်းကမှရီးစားရှိတယ်တိတ်လားမမနွေစာရီးရွေးထားတာတွေ့သားပြီဟုတ်တယ်ဟုတ်တယ်ပြီးတော့လေမမနွေကအခုဆိုရင်ဘာလေးပဲဖြစ်ဖြစ်သိစုသိအော်တာပဲမိမိရှိတုန်းကတီတာတို့ဘာလုပ်လို့မရိုက်ဘူးနော်ညီမတို့တွေဤတီတိုစကားတင်ဆိုဒီကိုကြားရပြန်တော့ခါနှွေရင်ကနာကျင်မိပြန်သည်စိုးရင်စိတ်ဆောင်လွန်ကဲမိတော့စေတနာသည်ဝေဒနာဖြစ်ရလေပြီတကားယခုတော့နှွေသည်ချက်ဖွယ်အာကုတ်ဖွယ်ဖြစ်၍မလာပဲကြောက်ရွံ့ဖွယ်တတဝါဖြစ်၍နေစီပြီငါစေတနာကိုသူတို့နားမလည်တာပဲ။ငါစိုးရင်လုံမီလို့ပြုံးမိစုံမိတာတွေဟာသူတို့အတွက်နာကြီးစရာတွေဖြစ်ကုန်ပြီ။မတရားဘူးတဲ့။ငါ့ကိုမတရားဘူးတဲ့။နှွေဆက်လုတ်ခဲ့ရအနစ်နာခံခဲ့ရဒီတို့သည်ရေပြမအယုံများနဲ့အရာမထင်ဖြစ်ရစေသည်။ရှိစေတော့သူတို့လေးတွေတိတလာတိအခါအမာကြီးတယောက်ဤတောကပြဘာရကိုစာနာနိုင်ကြပြီလိမ့်မည်။နှွေသည်တဆင့်တူး၍ဆွလွန်ရန်ဆုံးဖြတ်မိပြန်၏။မောင်စီရထသမျှဆက်ရွက်ပိုင်းဆက်များကိုအားလုံးတင်းကျုံ၍လူချေပစ္စည်းပြစ်လိုက်မိသည်နှလုံးသားတွေပါကြွေမွပစ္စည်းကုန်ပြီထင်ပါရဲ့။နှွေမောင်စအတန်တန်ရေးခဲ့တယ်။ဘာကြောင့်ဆက်မပြင်တာလဲနှွေ။နှွေပြောတယ်လို့မောင်စိတ်ရှိရှိနဲ့နှွေကိုစောင့်ခဲ့ပါ။ဒါပေမဲ့နှွေရဲ့နှွေကဥပစ္စာပြုလို့တော့မောင်ပါကိုမျောလင်းပြီးဆောင်စားရပါမလဲ။နောက်ဆုံးမောင်ပြောတဲ့နေနှွေမောင်ခုအလုပ်လေးရနေပြီမင်းမောက်စီကိုလာစီခြင်းနဲ့မင်းညီမလေးတွေကိုအဝေးကထောက်ပံ့ရင်လည်းဖြစ်တာပဲပြီးတော့မင်းမကြိုက်ပေမဲ့ပြောရအောင်မင်းမောင်ခုတခြင်းအစ်တွေထက်ဆိုတယ်မောင်ကိုအစိုးရမလုပ်စီခြင်းဘူးဆိုပေမဲ့လုံလုံစေဝင်ဝေကောင်းနေတဲ့အလုပ်တစ်ခုကိုအများကတိုက်တွန်းလို့မောင်လက်ခံလိုက်တယ်မောက်စီအချိုးအကြောင်းစာပြန်မှာမောက်စီလာနိုင်အောင်လေးကြိုးစားပါပြောလေးလေးပါပဲနှွေမောင်စီမချစ်စကားနွဲ့နွဲ့လေးများအစားပြက်သားတူတောင်းလာသောစာလေးများကိုရခဲ့ဒီမှာကြားပါပြီ။သို့သောနွဲ့ထုတ်ခနှင့်နွဲ့ရှိပါစေရော။လွန်ရီထက်ဝဲရီကခက်သည့်နွဲ့ဘဝကိုမောင်မမသိလေပဲ။မောင်စာလေးများတစနှစ်တစပြက်ကွယ်သွားလို့မိကိုတိပါလျက်ဖြစ်လာသည်များကိုရင်ဆိုင်ရန်ကြိုလင်းရင်းအခြေအနေကိုတင်းခတ်နေမိသည်။မောင်တီးတဲ့များအဆမပြတ်အောင်မြင်လာသည်ကိုလေးတိပါရဲ့။မောင်တွင်မစမ်းပြလှသောအမှုပညာ၏အောင်မြင်မှုတရဖူးကိုတည်တင်းကစောင့်နေရပြီဆိုတာကိုလည်းကြားပါရဲ့ပြီးတော့မောင်တို့ပြည့်ပြည့်ချုံမော့သောအောင်မြင်ကြွသားသောအမှုပညာရှင်တယောက်နာမှမိမလာလေးတွေဝိုင်းဝိုင်းလည်နေပြီဆိုတာကိုလည်းဖြူမစီမစာလေးတွေမဖက်ရခင်ကမင်းမှန်းစမိခဲ့ပါရဲ့တို့တော့တကယ်တမ်းအပြီးပိုင်းဆွတ်လို့ရပြီဆိုလို့လေနေမခံမရနိုင်ရှိချေသည်တည့်ရတွေ့ချင်နေပြင်းတိုက်တော့နှွေဦးရဲ့တနေ့တွင်မှမောက်မင်္ဂလာတည်င်းကိုနှွေမြင်လိုက်ရသည်တနေ့တာဤအထူးကျန်အစံဆုံးအချိန်တွင်မှတောကဝင်လာရသည်ဆိုတော့နေတယောက်မခံမရနိုင်ဖြစ်ရလေသည်တအိမ်လုံးသည်တိတ်ဆိတ်ချုပ်တွေ့၍နေ၏နေပြင်းတက်ခတ်တန်းသည်ထိလန့်တုံးလုံးစပွဲမြည်ဟီး၍လာသည်ပြတင်းတကရွက်နှင့်တကားပေါင်တို့ထိတွေ့ရက်ခတ်တန်းသည်ထိုင်လန့်စပွဲကျေလောင်လာသည်တည့်ရွယ်သေးတို့သည်အိမ်ထဲသို့ဝေဝဲကျလာလေသည်
ဆစ်ဆက်ကြောင်းလန်ပီစီချင်းတရင်စာလေးဒီရွှေလက်တွင်တွင်တစ်ဖြက်ဖြက်ခါနေလေသည်မောင်ရုပ်တွင်သည်မပီဝဝပေါ်လင်လာသည်နှွေးကိုတနာရီဟုလဲတဖွားဖွားဆိုနေသည်မြမငယ်လေးတွေကမူတရင်စာနောက်ွယ်မှတီတိုရီမောကြကမမနှွေမတရားဘူးမတရားဘူးဟုတံပြိုင်ဆိုနေကြလေသည်ဆူဝီလာတော့ဦးကောင်းထွက်ဝဲသဖြင့်ရှင်ရှင်များသည်ဝဲပြန့်ဖုံးအုပ်ကကျလာကြလေသည် မူလိုက်တာမျက်စိကိုစုံမိလိုက်၏အပြင်တွင်မူသည်အခါမဟုတ်ဘဲရွာချလိုက်လေသည်ထိုနေ့ကမြမငယ်တို့တွင်ဒီဒုတိယအကြိမ်ထိထိပြပြဖြစ်ကြရလေသည်သူတို့ကြောင့်မှပြန်လာချိန်တွင်မြေကိုစပွဲစွန်ပေါ်တွင်ခေါင်းမီရေပေါက်လျက်သားတွေ့ကြရသည်မိမိလိုဖြစ်ပြန်ပြီလားဟုသောစိုးရိမ်စိတ်ဖြင့်မျက်ရည်ကျကြရသည်တပည့်စီဖုံးဆက်ပြီးဆရာဝန်ကိုအပြေးလွှားခေါ်ကြသည်နှွေတယောက် နွေလျပင်မဲစွာဖြင့်တတိပြန်ဝင်လာသည့်အခါမှတပင်းကိုချနိုင်ကြသည်စိတ်ညစ်စရာတွေမတွေးနှင့်ဟုဆရာဝန်ကမှာသည်ဘာကူမှစိုးရိမ်ပူပန်စိတ်မထားပါနှင့်တမီးရဲ့ဟုဖေဖေကခရုနာသက်စွာဆိုသည်ဆွဆွကိုစိတ်ချပါမမရေဆွေမမိုက်ပါဘူးဟုမြမငယ်ကမျက်ရည်ဆန်းဆန်းဖြင့်ဂတိပေးသည်နှွေရင်တွေးမှဆွလွှတ်ချင်းကိုမြူသိက်ခါကျင့်နေပြုံးကိုအာရွေ၍ပြစ်လိုက်မိလေသည် နေအနစ်နာခံရကျိုးနှက်ခဲ့ပါသည်မြမလေးတွေ၏အောင်မြင်မှုကိုမြင်ရတော့ရွေးပွားသည့်အသက်ရှင်ရကျိုးနှက်သွားသည်ဆွေကုန်ထုနှစ်ပါးသာရတယ်မမရဲ့တအိမ်လုံးသည်ဝမ်းသာရှင်ပြုံးနေကြလေသည်ဖေဖေနှုတ်ကမူမအေးတက်တာရှိရင်ဘာလို့ဝမ်းသာလိုက်မလဲဟုဆိုဖြစ်အောင်ဆိုလိုက်သေးသည်ဆွေကိုတက်ကတူကိုပို့မယ်မဟုတ်လားယင်ဘင်းနေပြောပါလိမ့်မမရဲ့ညီတို့တို့ပြညာတင်နိုင်အောင်ငါအကြောင်းကထွက်ခဲ့တာ
ယခုတော့နှွေစည်နာကိုသူတို့နားလေစားပြုပြီ။မမနှွေကဆွေရင်စာမိုးပွဲအောင်လာပြီ။မမနှွေတောင်းဆက်တက်ပါလာရင်မမနှွေအောင်မဆွေဆက်နေပါမယ်။အိုးမလိုပါဘူးဆွဆွေရေ။ကျောင်းကိုစိတ်အေးလေးရတာတဆက်မ။ဒါပေမဲ့တခုတော့ဂတိပေးရမယ်မိဆွေ။ညီဖွဲ့ရရင်အငယ်မတွေကိုဆက်ပြီးတောင်းဝင်ရမယ်။ဒီကြားရတော့ဖောက်မသွားပါနဲ့။ဒီစကားကြောင့်ဆွဆွေပါပြင်းနေညင်ရီတို့စစ်ပြလာလေသည်သူတို့ဘဝသည်အမိမေသားရင်းနှင်းကားဘဝမိခင်အုပ်ထိန်မှုမှကင်းလွတ်ခဲ့ပြီးမို့ကိုကိုကိုထိန်းချုပ်ရမည်ဘဝယခုတော်လေးမျိုးပါကြောင့်တောကတွင်ဖြစ်စည်းနေရသည်ကိုဆွဆွေဆန္ဒတက်လိပြီးတိမ်လုံးသည်ဆွဆွေအတွက်ပြည့်စုံမှုတို့ဖြင့်စီကားဆွေငယ်၍လာပြန်ပြီးယခုတော်ဆွဆွေလေမြမအလုံးကဆွဆွေအတွက်အနစ်နာခံကအတုံးဆောင်ပစ္စည်းခုတမျှကိုဦးစားပေးကြသည်တချိန်ကနှဲ့အတွက်ပြင်ဆင်ခဲ့ရသလိုပင်သူတို့ဝမ်းမြောက်အားတက်နေကြသည်မိမိမရှိတော့ဘဲဖြစ်၍နှဲ့ကပင်လိုအပ်တမျှကိုမှားကြရသည်ပြီးတော့မိခင်တယောက်လူဦးဆောင်ကဆွတ်ဆစ်ကိုကျောင်းတို့ပို့ပေးလိသည်စင်တာဆိုင်မပိုင်လေတော့တက္ကသိုလ်နေမျိုးကိုနှဲ့တယောက်ချေထားရပြန်သည်ညွပြိုလန်းဆက်မှုတာယာလှပမှုကြည်ရှင်ထက်မြင့်မှုတို့သည်တက္ကသိုလ်နေမျိုးကိုလွှမ်းခြုံထားသည်စင်းစုလာပါတော့တက်ကတူမြေမှာခင်းကိုရိတ်တမကြီးတို့ဒီလဲချစ်တက်ခင်တက်ဆွလန်းတက်တော့နှလုံးသားများကိုနှူးကြစေပြီးလိမ့်မည်တို့တော့ဝင်းကျင်တပိုက်မှအလပါအလုံးဒီနှွေစိတ်ကူးအိမ်မထဲမှခွဲခါကားလက်တွေ့ဘဝတွင်နှွေကိုစိမ့်စိမ့်သာကြည့်နေကြလိမ့်သည်ဒီနေမြေမှာမောင်နှင့်တွေ့ဆုံရန်အကြောင်းမရှိတော့ပါဘဲလျက်တိုက်ဆိုင်မှုကအင်ဝန်စပွဲလာ၍စုံစည်းလိမ့်သည်စားတောက်ဆိုင်တန်းထဲသို့မောင်ဝီလာဒီကိုမြင်ပါလျက်နွေကခေါင်းကိုငုံကမုန်းကိုစားနေမိပြီမောင်ဘေးတွင်အဖို့ပါသည်ပဲမောင်ဒီရခင်ကမှမဟုတ်တော့တက္ကသိုလ်နေမည်လိုပင်မောင်ဒီနွေနှင့်မိတို့မှမပတ်တတ်သို့သောမောင်ဒီနွေစီတို့စိတ်ဆိုင်မြမြိုင်လာကနှုတ်ဆက်လေသည်နွေနွေကယခုမှကြားဟန်ဖြင့်ယူတီရခေါင်းကိုမှော်ကြည့်သည်အော်ယခုမှမြင်ဟန်ဖြင့်လဲလီတန်အင်းဖြင့်နှုတ်ဆက်သည်နွေပြည်တွင်ကရောက်နေလေကြားသေးပါဘူးမောင်ကတခုံးမိမနှွေကတခုံးမဲဖြီသည်မောင်ဘေးမှဖြူဖြူချိုးချိုးကောင်မလေးကမောင်ကိုနှုတ်ဆက်ပြီးထွက်သွားသည်ဆွဆွေကလည်းနေရာမှထားသည်မောင်ကနှွေဘေးတွင်ဝင်ထိုင်လေသည်မမနှွေဆွေကလပ်သွားလို့မေးစောင့်စင်ရင်မနေ့ကနေရာကိုလာခဲ့နော်မမနှွေစောင့်နေမေးနှွေသည်ညီမဖြစ်သူကိုမျက်စိတဆုံးလိုက်ကြည့်နေလေသည်တက္ကသိုလ်ကျောင်းသူကြီးတောင်ဖြစ်နေပါပြီနှွေရဒါလောက်လေစိတ်ပူမနေပါနဲ့မင်းညီမတွေအတွက်နှွေသက်ရှင်နေတာနွေကတိုးတိတ်စွာပြောလိုက်လေသည်သိပါရဲ့နွေရေနွေဟာဖိတ်ကိုပြန်သွားကလေးကမောင်အတွက်နွေမဟုတ်တော့ဘူးဆိုတာကိုလေမောင်ကနွေကို
အပြစ်တင်နေပြီတကား။နှွေးရင်တွေကအတမထွက်ဖေးတစ်ချက်ရှမ်းမိသည်။နှွေးဘဝကိုနှွေးမပိုင်ပါဘူး။နှွေးမျက်ဝန်းတွင်မျက်ရည်တို့ဝီလာလေသည်။နှွေးကိုမောင်စောက်နေခဲ့ပါတယ်နှွေး။မောင်စီကိုစာလီးတစ်စောင်တောင်းရေးဖို့မရတာကတော့ကွယ်။ရေးလို့ရေးပါတယ်မောင်။မောင်တစ်စောင်မှမရဘူး။ဘေးရမလဲလီထိမမထိဖြစ်တာပဲဒီတစ်ခါမောင်ကတပြင်းတစ်ချက်ရှိုက်လိုက်လေသည်ညခဏလေးလမ်းလျှောက်လိုက်ခဲ့ပါလားကွယ်မောင်စကားနည်းနည်းပြောချင်နေဆိုင်နေတဲ့ထိုင်နေရသည်မှစာလာတော့နေရာမှထိုင်ရင်ပြင်ကျရသည်ညွေကညှိမိပြင်ပြီးမှအလိုလိုထိုက်ရမိသည်ဖြစ်ပါမလားမောင်မင်းကလေးကကိစ္စမရှိပါဘူးနဲသူကမောင်ညမလေးပါခဏလေးပဲဖြစ်ဖြစ်တော့မောင်ပြောသမျှကိုနားထောင်ကြည့်ချင်သည်အေးအလံပီခင်းကုပ်ပင်အုပ်ကိုနှွေတို့ဖြတ်ခဲ့သည်မောင်ကစကားမဆိုသည်လီလိုအသင်းဘက်သွားရာညီညီလေးဟောင်းမှမောင်ကသူ၏အလွမ်းတိကိုစသည်မောင်နှွေစီစာရီအတန်တန်ရေးခဲ့တာနှွေသိပါကွယ်နှွေစီကစာတစောင်တလီမှမရတော့မောင်စိတ်ပြစ်မိတာအမှန်ပါပဲဒါပေမဲ့မောင်နှွေအပြင်ဘယ်သူ့ကိုမှမချစ်ခဲ့သေးဘူးမောင်ကခေဟောင်းတဲ့ချင်းတွေပြန်ဆုံမလို့လားဟင်ရှီလီယာတို့နှစ်စပင်တို့သည်တင်မပေါ်တွင်ဝင်းနေကြလည်သည်မြစ်တောင်ရှိရှိစင်စင်လေးများအောက်မှနှွေမျက်လုံးအစုံသည်ထုံးစံတိုင်းရှိဝင်နေသည်ခုတော့ဆူရတော့မှာပေါ်နှွေရဲ့မောင်နဲ့စစ်စစ်ကြောင်းလည်းနဲ့မင်းကလေးကမောင်နဲ့မောင်နှမဝင်းခွေတော်တယ်ခုနမင်းကလေးလားမောင်ကခေါင်းညပြသည်ခေဟောင်းတချင်းနဲ့မကာဘူးနှွေရဲ့တချင်းကြီးလေးဆူပြရအောင်မေလူကြီးတွေကသူ့လိုသဘောနဲ့စီမံပေမဲ့မောင်တို့ချင်းကတော့ခုထိစစ်စကားမဆူမိကြသေးဘူး။မောင်စိတ်ကလီနေတော့အကြောက်ကဲမငင်းဆန်ခဲ့မိတာအမှန်ပါပဲ။ဒါပေမဲ့မောင်မွေးကိုပဲချစ်တာ။မောင်တချင်းကြီးကရွလွတ်လာပါတယ်မောင်။ခုနွေလိုက်လာတာမောင်ဖြစ်ချင်းချက်တွေကိုနားထောင်မှုမဟုတ်ပါဘူး။နှွေးဆုံဖြစ်ချက်ကိုပြောပြချင်လို့ပါ။မောင်ကနှွေးမြဝန်းကိုစစ်စစ်ကြည့်သည်။မောင်စီတွင်နှွေးပေါ်တနာချင်နာရိတ်ကတော့ထင်နေစေသည်။နှွေးပါရီဆုံးဖြတ်ထားလိမ့်ရင်နွေတီတသက်အင်းအောင်မပြုတော့ဘူး။အိုးနွေရဲ့စကားကိုအကုန်မပြောရဘူး။အကုန်မပြောရဘူးဆိုရင်တော့ချင်ပြောပါမယ်မောင်။နွေဘဝမှာမင်းညမလေးတွေလူလားမမြောက်မချင်းနွေကိုလူမယုံဖတ်ပါဘူး။ဒါကြောင့်မောင်ကိုလည်းအပြစ်မတင်ပါဘူး။တချိန်ကစိတ်အလိုလက်ခဲ့ပြီးချစ်ခဲ့တဲ့နွေကိုတော့ခွင့်လွတ်ပါတော့။နွေကခြာကနေပြေးထွက်ခဲ့သည်။သပင်းရှိရှိလေးညသည်ဒီရင်းရင်ပြန်ဝဲကကျန်ခဲ့သည်။အင်းရည်ပြင်ပေါ်သို့တည့်ရလေးတည့်ရကျွကျသွားလေသည်ညီမကောင်းရင်ရုံမတော်ပါနဲ့ဖေဖေရေဖေဖေတမရေကိုအားမရဘူးလို့ဆရာဝန်ကပြောပြောနေတယ်ဟိုလေဖေဖေနားယူလိုက်ပါလားဟင်ဘာရေးတမီဇီယာဒီဖေဖေကိုဖြည့်စည်းလေပြီဖြူစားပြူနေတော့ဖေဖေသပင်တို့ဒီတွတ်နေတော့ပရင်များနှင့်အပြိုင်ပြုံမြင့်ချင်းကိုတွန့်လှန်နေသည်မမေမရှိဒီမှစာရေးပူမိုဦးစားလာတော့ဖေဖေမှာတမန်သွားလာလှရှားရုံမျှပင်မိုးရည်နေပြီပြောမိကြင်ပြီးမှနှစ်နှစ်ကမွတ်မွတ်မရေဖြစ်သွားပြန်လေသည်ဖေဖေအလုံးမလုံးတော့ရင်သမီးတို့ဘာနဲ့စားကြမလဲတခုတော့ရှိရင်ဖေဖေပင်စင်ယူရင်မင်းတလေးကိုပြန်ကြမယ်ဟိုမှာသမီးတို့အမျိုးတွေလည်းရှိရင်ဒါပေမဲ့ဒီနေရာမအစ်တစ်ခေါင်းချသွားတဲ့နေရာဖေဖေအတန်းတင်ငွေရေးသွားလေသည်အိုးဖေဖေပြောရမှနေပါဖေဖေရဲ့သမီးတို့အတွက်မပူပါနဲ့ပြောတာပြောရသည်ဖေဖေသည်တကောင်ကျွတ်ကိုတုကိုချွန်တမတကယ်ရင်ကြတော့ဤသည့်ဆွေမျိုးကိုမှအကူရရမည်မဟုတ်ဒါကိုဖိဖိလေးအတိနှွေလိုလေးတည်တည်ပင်ဖိဖိတွင်အရင်နည်းဆုံးဆို၍ရန်ကုန်မှတဝင်းခွေညီမကြီးကြီးများတယောက်သားရှိသည်ပြီးတော့ဖိဖိနီးတူမမေဒီလေးဦးတလုံးတကောင်ကျွတ်မမေကမြို့ဝကျွန်းပေါ်သူဖိဖိမအူပင်တွင်တာဝန်ကျစဉ်ကမမေနှစ်တွေ့၍အိမ်တောင်ကျခဲ့ကြသည်ဖိဖိနှင့်မမေတို့ဘဝတွင်ဤသည့်ဆွေမျိုးကိုမှအကူခဲ့ရသည်ဟုမကြားဘူးကဲထို့ကြောင့်လဲမိသားစု၏တောင်းဝင်သည်ဖေဖေနှင့်နှွေတို့ပခုံးပေါ်မှလုံလုံပုံကျနေလေသည်ဖေဖေသည်သူ့အလုံးမှအနားယူ၍မဖြစ်သေးဟုကောင်းစွာသဘောပေါက်ထားသည်မိကမူဖေဖေကိုအလုံးမလုံစေခြင်းတော့ဖေဖေပင်စင်ယူရမည်နှင့်မလဲမဝေးတော့သည့်အတူတူဖေဖေကိုစက်မှရေးမချွတ်တက်မီအနားယူစေခြင်းသည်ဖေဖေဝင်ငွေတပြားမှမရှိခြင်းဖြင့်နေပါစေသမီးအတွက်ဖခင်တယောက်မမမမရှိနေလျင်ပင်အရာရာတင့်တယ်ပြီမဟုတ်ပါလား။တို့တော့ဖေဖေဒီအသက်ရွယ်ကြီးရင်သူတို့၏ထုံးစံတိုင်းသူတို့ကိုလောကတွင်လူပိုကြီးတွေအဖြစ်သတ်မှတ်ပြမှာအလွန်ဆိုးလေသည်
သမီးဓာတ်ထက်ဒီလဆွတ်ဆွတ်စီဝေးပို့ပြီးဗလားဟုတ်ကဲ့ပို့ပြီးပါရဲ့ဖေဖေဒီလဆမူဝဲကြီးတွေပါတွင်းစီရရှိတယ်ဆိုလို့ပို့ပို့လိုက်တယ်ဆွတ်ဆွတ်ကိုကြောင်းပို့ပြီးမှမိကအမေးလုံငွေပြနေသည်ခောက်ပြန်ကြီးပေးထားတော့မိကလည်းမမမယဖေဖေလာကသည်မိမိရှိစဉ်ကပင်မလောက်ငါခဲ့သည်မို့တနေ့တခြားမြင်လာတော့ကုံစင်းနှုတ်နှင့်အတူအိမ်စီပင်အလင်မမီ၍ဖြစ်လာသည်ဖေဖေကျမရေးစေးကပင်လာခဤသုံးပုံတပုံခန့်ရှိနေလေသည်ဖေဖေ over time ပူပူလေးတောက်လိုက်ပါဦးဘာပဲဖြစ်နေနေဖေဖေကိုဂရုစိုက်ရမည်ဤဒီကိုတော့မြေကောင်းစာနားလည်ထား၏ဖေဖေကမှငါသမီးတွေလူလားမမြောက်ခင်ဖေဖေမသေးပါဘူးကွာဟုကြွေးတော်သည်သူတော့မထင်မှတ်တော့လူဘဝအပြောင်းလဲကိုကြုံဖူးပြီးမို့ကင်တမာကိုနှွေးမကိုးစားဝင်တော့အလုံးမပြန်လာတိုင်းပြင်မဲ့လိုက်တာကွာဟုအမတ်မထင်ညဉ့်ညူလာတက်တော့ဖေဖေကျမ်းမာရေးကိုတွေးပူနေသည်ကြမှာဖေဖေမှာတွေးတူရှိတယ်ဟုဆရာဝန်ကတတိပေးလာလေသည်ဖေဖေဒီလဲသူ့ကိုသူမဟန်နိုင်လို့မှတွေ့ဝေစပြုလာလေသည်တညက်နေတွင်တော့ဖေဖေကဟင်ဆောင်နိုင်ပဲနှဲ့ကိုအေးတကြီးပြောလာသည်သမီးဒေါက်တာမြင့်ထုစီဖုံးဆက်လိုက်စမ်းမြင်မြန်ဖေဖေခေါင်းတိမ်မှုတယ်အမြဲတမ်းအားတင်းဟန်ဆောင်ထားတော့ဖေဖေနှုတ်မှာတွနှုတ်ရင်ရင်ထွက်လာတော့အတန်ကြောင့်အားလုံးပြရခက်ကြရပြန်သည်ဒါကြောင့်ဖဖေကိုပြောတာပေါ့ဖဖေလူကဥက္ကမအားလူမအားနဲ့ပြင်ဆင်လိုက်ပါတော့ဖဖေရဲ့ဖဖေတကူဖြစ်သွားရင်ဘယ်လိုလုပ်မလဲဖဖေရဲ့ညွေဒီကူနာဒေါ်တာဖြစ်ဖောက်ခင်ဖြစ်သူကိုလှုပ်ခနေပြောချလိုက်ပြီးမှဖဖေများအားငယ်သွားမလားဟုစိုးရိမ်မိပြန်သည်လူဆိုတာဘယ်ပြောနိုင်မလဲသမီးရဲ့ဖဖေဘာမှမလုပ်ဖဲအိယာဘုံမှာဆဲနေတော့ကိုမတည်ဘူးလို့ပြောနိုင်မလားဒီလိုလေးဘယ်ဟုတ်မလဲဦးကျွန်တော်ရှင်းရှင်းပြောမယ်ကလေးတွေလည်းစိုးရိမ်မှာဆိုလို့ကျွန်တော်မပြောတာဥမာနှလုံးရောဂါလေးရှိနေတယ်ဒီတော့ဦးအလုကလည်းပြင်းမနဲ့လို့ဆိုတော့ပင်စင်လိုက်တာကောင်းပါလေဗျာညွေဒီဖဖေလက်မောင်းကိုစုပ်ကန်ခါရှိုက်ပန်တဝက်ဖြစ်ကြိုးချလိုက်သည်ကဲကြားပြီမဟုတ်လားဖဖေအလုမလုပ်ပါနဲ့တော့ဖဖေရဲ့လူလေးနောက်နှစ်နှစ်သုံးနှစ်ပဲလုပ်ရတော့မှဒီပြင်ဝင်ဝေးရတဲ့အလုတွေရှိပါရဲ့ဖဖေရဲ့တမီးလေးလုတ်တက်ပါတယ်ဖဖေအသက်ရှိအောင်နေစမ်းပါဖဖေဒီဝမ်ပန်တနေငိုချလိုက်တော့နှစ်ကြောပြင်ကိုတက်ခါတက်ပြင်ကိုတွညံ့စွာချလိုက်လေသည်တဖတတွင်အေးစစတက်မြင်ကြနော်ဦးလေးနေကောင်းအောင်ကြိုးစားနေပါကျွန်တော်တနေ့တခါလာကြည့်ပေးမယ်အိမ်သားတဦးရှိစဉ်တကဘာမှမသိကြတော့လဲရောပါသွားသည့်ခါတိတိတသာပြောင်းလဲတတ်သည်မို့နောက်ထပ်ဖဖေကိုမရော့ပါသွားစေရန်ဂရုစိုက်ရပြီမီယခုတော့လဲဖဖေသည်တမိငယ်တို့၏ဆန္ဒအတိုင်းတန်ယုံစဉ်ကြီးမားလာတော့သူ့လုပ်ကိုအချိန်မတိုင်မီဆွလွရန်ဆုံးဖြတ်လိုက်ရလေသည်ဆွဆွရုတ်တရက်ကြောင်းပိ၍အိမ်ပြန်ရောက်လာသည်ကိုပင်ခက်ကောင်းကောင်းဟုနှွေတွင်းနေမိသည်နှွေအစီစဉ်တစ်ခုကိုအကောင့်ထဲဖော်ရပြီးတော့မည်ယခုတော့ဖဖေဒီလဲစိတ်ကိုလျှော့ကောင်းအလုမအနားယူလိုက်ရပြီအိမ်စားမှန်၍အလုတော့ကောင်းမှကင်းလွတ်သည်ဖြစ်ဖဖေအချင်းနီကောင်းလာသည်ကိုမြင်ရသည့်အတွက်နှွေစိတ်နှမ့်မိသည်ဖဖေအတယောက်ထီထီမမရှိနေလျင်ပင်မိသားစုအတွက်စိတ်အေးရသည်မဟုတ်ပါလားဖဖေကိုအမှန်တိုင်းအတိမပေးပဲထင်ချန်ထားမိတည်တော့ရှိလေသည်မိမိစုံစင်ကနှွေတို့အိမ်တွင်းမှာဝင်းတထောင်ခန့်သာရှိသည်ဤဒီမှာလေမိမိတစ်တလေးလေးစူဆောင်း၍တစ်ဖက်တစ်လက်မှတိုးပွားအောင်ဆောင်ရွက်မှုကြောင့်ပင်မိမိဇာပနကိုဖဖေစိတ်ကြိုက်လှလပပပြင်ဆင်ပေးလိုက်ရပြီးစွန့်တွတ်ကျွေးမှုရသည့်နှစ်ပင်ဝင်းတထောင်ကရောပါသွားသည်ကျန်ငွေလေးနှင့်ခောက်ပြန်ကြည့်ပြီးကအိမ်စီဖြစ်ရ၏စေဘွားကခြေဆောင်လက်ဆောင်ထားရသည်နော်ဆွတ်ဆွတ်ကြောင့်စိတ်ပူရသည်ဖဖေကိုမူမိမိသည်ငွေ3000လောက်ထားခဲ့ပါသည်ဟုမူတာဝါဒတုံးမိလေသည်ဖဖေတယောက်ပူဝင်တော့ကမရောက်စေရင်မိမိခရုစိုက်ခဲ့တယ်လို့နှွေခရုစိုက်၏ယခုတော့တစတစရောပါလာတော့ငွေလေးအတွက်နှွေရင်လေးမိသည်ဒီတော့လေတခုခုလုံရန်နှွေစင်စီမိ၏လင်းစားကလည်းမြင်နေရသည်ပြီးတော့အဝေးသည့်မဟုတ်အနည်းကလေးခက်ခက်ခဲခဲမဟုတ်လွယ်လွယ်ကလေးတယောက်ထဲလေးမဟုတ်အများလူမြေတော့အလုံးဒီလိုလေမတက်ခင်ပြောသမျှຫນွေနှိုင်းအောင်ခဲ့ရလေသည်ကိုကျွမ်းမိသားနေပေ၏အများတကားတွေဒီလိုလုံနေကြတာຫນွေတစ်ခေါက်ထိုင်လိုက်ခဲ့စမ်းပါຫນွေတို့ဆိုရင်ဘသူကမှလေစစ်စစ်ပေါက်ပေါက်လက်ရှာမှမဟုတ်ခုတော့ຫນွေကငွေ1000ပေးလိုက်လို့လေဒုကတထောင်ဝန်းမဝယ်ရဲတော့တလတလဘာမှမကြံဘူးပေါ့လက်ခဲ့စမ်းပါຫນွေရေတကယ်ရစီချင်လို့ပါမတက်ခင်ကမူຫນွေကိုဆွေးပေါင်းကောင်းနဲ့ဆွေးနေလေသည်မြေကိုယ်တိုင်ကလေရှင်းရံ၍နေပြည်ကိုတည်ဆွဆွတောင်းပိတ်လို့ပြန်လာရင်တော့တစ်ခေါက်လိုက်ခင်မလီဖွေနာမှာလေပြုစုမဲ့သူရှုံးမှာ
အမလီညွေရင်ညွေခေါ်လိုက်ရင်ညွေမှာအောက်ခြေတင်းလိုပေးမဲ့လူတွေတပုံကြီးပါဘသူအက်ထားကဲအထားကဲရပါတယ်ညွေစေးအေးလေးလိုက်ခစ်စမ်းပါညံ့မလိုက်နဲ့တလာကိုနှစ်ခေါက်လောက်ပဲလိုက်ကြည့်ညွေညမတွေကိုစိတ်နှက်တောင်ဆင်နိုင်မင်းသူစမမတန်းခင်ရင်တစ်ခေါက်တောင်မင်းစွန်စားရမှာဒီခုတော့လေညွေဒီပြပြတသားဆုံးဖြတ်မိပြီဖဖေကတော့အလေးလိုက်သွားချင်သည်ဟုပူဇော်ရသည်ဆူဆူလေးပြန်ရောက်လာပြီးမို့ဖဖေကလွယ်လွယ်ကူကူခေါင်းညစ်သည်ငွေစစ်ပြလက်ပြောက်ရှိပါစီတော့ဟုဖဖေသဘောထားပုံရလေသည်ငွေတို့လိုမြုပ်ခံလူဖို့တော့ဘိမကိုတောင်းကိုကုရမတိတ်မခဲရင်လားကိုတောင်းမကဖဖေမိတ်ဆွေများလည်းရှိနေ၍နေရင်းထိုင်၍အဆင်ပြေသည်မြမငွေတို့ကပင်လိုက်ချင်၍ဟဲ့ပြင်းပြင်းဖြစ်နေသည်မြမကအကျဉ်းစီနေမှုမပြုံနိုင်အောင်စရာကိုမဆောင်ချစုနေနေရင်တင်မိုးဆိုင်ရင်ကော့တောင်းမှာဗက်စည်းပြမယ်ဝေယာချမ်းရတာလေးဈေးကြည့်မယ်ဒီတစ်ပတ်အောင်တွင်းဝင်နေပဲလက်ကြရအောင်စင်းထက်ပါအောင်နှစ်ဖေဖေကိုပြောချေပါယခုအချိန်မှာတော့မတန်းခင်ဒီဒါရိုက်တာသူထံတောဖန်များ၍အကြောင်းစုံတည်နေပြီအောင်စရာတင်မိုးကကော့တောင်းမှာပြန်လာပြီးရန်ကုန်တက်သွားသည်ရန်ကုန်မှာပြန်ဆင်းလာအောင်ဆောင်ရင်တပတ်ခန့်ကြာမီပြီးတော့အောင်စီရဆိုရင်ကတ်စတန်ကမေးသည်သူ့အဆက်တွင်နေသူနားလည်မှုရှိတာမှကိုတောင်းရောက်တော့လေတုန်တေကများသည်မို့မြမငွေနှင့်ထိုင်းငွေလေးရသည်မှပုံမနစ်နာသည်ဟုမတန်းခင်ကဆိုလိုခြင်းဖြစ်၏ကိုတောင်းဘက်ကူမီသူများကကောင်စီရုံးမှစီးရင်ပေးကြရလည်သည်ဒီဆက်လေးတွင်စီးရင်မပါကနောက်ဆက်လေးကိုစောင့်ရတတ်သည်ဒီအတွက်တော့လွယ်သည်ဖေဖေကိုပြောလိုက်ရင်ရသည်ခက်ခက်ခဲခဲလေးမဟုတ်အခွင့်ထူးလဲမဆူနိုင်၍ဖေဖေကလွလွယ်ပြောပြလိုက်သည်နှွေအကျဉ်းစီကိုဖေဖေမသိရှာဖေဖေအမှုထမ်းတက်တန်းတလျှောက်တွင်မဟုတ်မတရားမလုပ်ခဲ့ဘူးဟုဖေဖေကသူ့တိတ်ခါကိုအမြဲခုံယူသည်ထို့ကြောင့်လဲဖေဖေနေတကွာညီမများကလူကျင်သည့်ပစ္စည်းများကိုဝိုင်းရိမ်မှကြလိသည်ဟိုရောက်ရင်မောင်မခင်တို့စီမတည်းဖေဖေတပည့်တွေပဲအားလုံးကူညီကြလိမ့်မယ်ပစ္စည်းတွေတော့တိတ်တယ်မလားနဲ့တမီးရင်အဖမ်းစီနဲ့တိုးနေရင်မန်ခိုရီနဲ့ကိုပါရောပါနေဦးမယ်။နှွေးရင်ထဲမှာဒင်းငင်းလေးဖြစ်သွားလေသည်။မန်ခိုရီနဲ့တဲ့ဖရာဖရာ။ငါအဖမ်းခံရရင်တော့ဖဖေရှက်လို့တေးရချီ။သို့တော့ဆုံးဖြတ်မိမှတော့မထူးတော့ဘူး။အချင်းနေမဟန်ရင်လည်းဒီတစ်ခေါက်ပဲလေ။ကိစ္စမရှိနိုင်ပါဘူး။နှွေးရင်မနဲ့ကိုဆွတ်ဆွတ်စစ်မယ်နော်။တို့သာနေရာမရပဲနေမယ်။အော်ဒါထက်နှွေးပါလီဝေထားသည်လေ။မတန်းခင်ကဖဖေမကြောက်အောင်တူတူမီးလေသည်။အဝေးထားရမလေးမတန်းခင်ရဲ့လက်မှာစားဖို့တောက်ဖို့ပေါ့အမေသားကြိုတယ်ငပိကြိုတယ်အိုးဒါကူပြောတာမဟုတ်ဘူးနေရဲ့ဒီလိုဆိုကျမကိုငွေနေနေပြီဒီတပတ်ငရုပ်စည်းကောင်းနေပြို့လေငရုပ်သွားဝင်မယ်အိုးမတန်းခင်ရဲ့ဖြစ်ပါမလားဖြစ်ပါလေနေရဲ့ဒီလိုပဲတင်နေကြတာပဲဒါမှဟိုကြတော့များများသုံးရတာပေါ့သူများတွေဆိုပေးတွေငရုပ်တွေအိတ်လိုက်တင်နေတာကိုကအနေချင်းပဲဟာရပါတယ်နေဘာမှမလုပ်ရပါဘူးလင်းနေအောင်ဝင်မကိုင်နဲ့အလုံးစမတ်တော်ဝင်ထားစမှာຫນွေကတထိတ်ရိခုံနေသောရှင်ဖြစ်မတက်ခင်လက်ထဲသို့ဝင်ငားရာချက်ကိုတူတူကျကျထည့်ပေးလိုက်ရသည်ခရီးမဆခင်ကပင်ရှင်မောလာပြီတညလုံးຫນွေအိမ်မရကျောင်းသူဘဝလုံးကရှင်ကုန်တော့ခန်းဒီရှင်ခုန်ခရီးညကိုတတိယမိသည်လူဘဝအပြောင်းလဲကညင်ဆန်လာချီဘဝတစ်ခုမှတစ်ခုသို့ကူးပြောင်းလိုက်ရသည်မှာရုပ်ရှင်အခန်းကူးတည်နေမြင်ပါပြီချင်းရှေ့တွင်ဘာတွေဖြစ်လာအောင်မည်မသိအနာဂတ်သည်မရေရာလားမျက်စိကိုစုံမြွေအိမ်ရန်စူးစားနေရသည်ဆူဆွေကတခါတုန်းကလိုပင်နှစ်ချနှောင်းစီတို့ခေါင်းပြွေ၍ကူးလာသည်မမနှွေစပွေးတင်နိုင်လေးတလုံးဝေခင်စက်မှာအဆောင်မှသုံးဖို့ပြီးတော့ဟိုပန်ဆယ်ကိလေးရဲ့မိတ်ကက်ဆက်ရဲ့ဟဲစပရေးရဲ့နေဝေခင်ပါမမနှွေဒီဒီကောင်မလေးဟာအဝူပဲစိတ်ကူးနေဒီမှာဖြစ်ဖဖြစ်နေတယ်မသိဘူးဆူဆွေးဒီရှာလေးထုတ်ကားချက်နောက်လေးပြောင်းဝင်သွားလိမ့်ဒီဟင်းမတီတာဆိုးဝါလိတဲ့ကောင်မလေးတွေဒီမှာနင်တို့အမတို့ပေါန့်ခုံမဖြစ်တော့မေးဟဲ့တည်ရလားမျက်စိတွင်းမှကြည်ရရေရွမိကနှလုံးကိုစုံမြင့်ပြစ်လိုက်သည်အမျိုးမျိုးခွဲခြားရမရတော့နေ့တစ်ဖက်ကမြေတောင်ရှိများအကြောင်းခိုးဝင်လာလိမ့်ဒီမတန်းခင်ဝရိယကြောင့်ဆက်လီပေါ်သို့စောစီစွာရောက်လာကြသည်သူတို့ထဝရီယာကောင်းသူတွေကပစ္စည်းတွေပင်နေရာချ၍ပြီးနေပြီဆက်လီဝင်းပိုက်ထဲသို့ပြည့်၍ပြည့်၍ချလိုက်တော့အထုတ်ကြီးအထုတ်ငယ်ချင်းချင်းချင်းငယ်များကိုကြည့်ကနှွေအံ့ဩညီမိသည်ညပြလှပြီးခြင်းဒါတွေသည်ကော့တောင်းတမျိုးလုံးပင်
စားသုံးရေးကုန်နိုင်ဖွယ်မရှိမြန်မာပြည်ထဲတွင်စားသုံးဖို့မှဟောက်ပါလေစားခလီတွေတွင်းနေမိလေသည်တက်ဆိုင်ရာပုဂ္ဂိုလ်များကဆွဲဖယ်ပစ်ချလိုက်သည့်မြေုပ်တောင်းတွေမှလည်းစစ်ခံဖို့များတွင်မြင်မကောက်အောင်ပုံရိပ်နေသည်မတန်းခင်ကတော့နှင်းသည့်နေရာတွင်နှစ်ယောက်မရှိသူပြောသူလိုပဲနှွေးကိုလက်နှစ်မြမတို့စေရသို့တော့လာလာလာဟုတင်းတင်းခေါ်ကနှွေးကိုသူ့ဘေးမှထက်ချက်ပါစေသည်ဖေဖေကိုယ်တိုင်ကနှွေးကိုလှင်စိတ်သို့လိုက်ပို့သည်ဆိုတော့နှွေးတို့အတွက်ကအန်ဒီရခင်သည်မတန်းခင်ကလည်းဤအခွင့်အရေးကိုလက်လွတ်မခံတတော်လက်လက်ဖြင့်ပစ္စည်းများကိုကိုယ်တိုင်တဲချသည်တစ်ချက်တစ်ချက်နှွေးဘက်သို့လဲလှည့်ကစကားပြောသည်ဖေဖေကပင်မတန်းခင်ပစ္စည်းတွေညလာချီလားဟုမသိမသာဆို၏မင်းစိတ်တွင်မှာတော့သူတို့မြေုပ်ချင်းတွေဘေးတော့ဆွေးချခဲ့ရမလဲဟုတွေးကလက်ဖြားများအင်းနေမိလေသည်ပြမဆုံးပြမေဆက်လီနဲ့ပြလက်ခဲ့သမီးမောင်ဘခင်တို့ကူညီလိုက်မယ်ဟုတ်ကဲ့ဖေဖေပြောစရာရှိရင်လေရုံးကိုတင်းပို့ခိုင်းလိုက်ဖေဖေကိုလာပြောပေးမှာဟုတ်ကဲ့ဟုတ်ကဲ့မြေတို့ကိုနေရာချပေးကဖေဖေပြန်သွားသည်နေရာအတွက်လည်းမြေတို့အစဉ်ပြေသည်သို့တော်လည်းဆက်လီတစ်စင်းလုံးစဉ်ညက်နေသည်မို့မြေတို့နေရာလည်းချမ်းသာရမယ်ဟာဆက်လီမထွက်ခင်ကပင်ဖန်စီယာနေရာကကျဉ်ကျက်လာသည်တိတ်မတူနေရှင်ကျမတို့ကိုစိတ်ကန်းရိတ်ကနေရာပေးသွားလားအိုးကျုပ်တို့ကိုလည်းကောင်းစီကထားပေးသွားတာနေရာအတွက်စကားများစွာပြုလာကြလိမ့်မည်ဘိတ်တန်ဝဝဲနှင့်စကားတန်တို့သည်စုမြန်၏နေ၏လူများသည်ဆက်လီ၏နေရင်ဘေးတွင်မှစစ်တဲစွာထိုင်ကြရသည်ပေပိုင်းမှာလည်းညီတို့အိမ်ငချောင်းအိမ်များပြည့်နေသည်ညီတို့အိမ်များပေါ်တွင်လူတွေတုံးငွေထိုင်နေကြသည်ညီတို့ဘေးတွင်ကျက်သုံးကောင်ခန့်ကိုပူးတွဲချီကချထားသဖြင့်ပုံမဆွညာ၍နေလေသည်ကိုတောင်းကြတော့တောင်းငါရှာတယ်ဒါကြောင့်ယူသွားကြတာမတန်းခင်ကပြောပြသည်နေကတော့ခုကလေးကပင်စိတ်ညစ်လာပြီဆက်လီကလည်းထွက်ခဲလာသည်ထွက်ခန့်ဤကောင်စီကလူစင်းစစ်နေသည်သည်ပိုင်ရှင်နှင့်စကားပြောနေသည်သည်ဘာရီမဲမတီဒီခီးကို24နာရီတွားရမည်ဆိုတော့မတိလာသည့်ဒုက္ခပါလားထွက်လာမိတာမှားပြီတင်ပါရဲ့လူတွေကလည်းတတရရဲ့တတန့်ရှင်ရှင်မရှိလာ၍အသက်ရှူရတက်နေမိလေသည်ပင်မဥပိုင်းကိုတရပတိအုပ်ချလိုက်လေသည်မိုးကမကုံတက်သည်လင်းနေစပြုပြီးဖြစ်တော်လေတစ်ခါတည်းရဲ့အစင်မတင်ရင်တနာဤမိုင်၄၀တွင်၆၀တွင်ဖြစ်ချင်းဖြစ်လာတက်လေသည်တွေးရင်ရင်လေးစပြုလာလေသည်ဖျားဖျားအင်္ဂါထုကနီဖျားတော်ရှိခိုးခဲ့ပါရဲ့စွန့်တော်ကလေးမှမကက်ခဲ့ရမိဘညီကိုမောင်နှမမိသားစုကိုလုတ်ကျွေးရတော့ကျေးဇူးတောင်းဖရာတပိတော်မှဘီးရန်ပေါ်မှကင်းပါစေဖရာ။နှွေနှခမ်းလေးများတရွရွလှုပ်နေသည်ကိုကြည့်၍မတန်းခင်ကနှွေတက်မိတလားဟုဇူကရှိနေလေသည်။သူကမူဒီတစ်ခေါက်နှွေပါလာသည့်အတွက်အထူးပျော်နေသည်။ဒီတစ်ခါတော့ခက်မြက်မြက်လေးရအောင်လှုပ်လိုက်မှာဟုတွင်းနေပုံရသည်။ဟောဆက်လေထွက်တော့မေဘယ်နှစ်နာရီရှိပလဲနှွေ။ရှင်းနိုင်ကြုံနေပြီ။နှွေပြန်နေလေလောက်တော့ရောက်မှာပါ။မေကတပြင်းကိုမတိမတာချမိပြန်သည်မနီလာသည့်ခရီးပါလားအိတ်ဆရာနေရာလဲမမြင်ယခုတော့ထိုင်နေရသည်ကပင်ညောင်းလာပြီရေကလည်းတစ်ဆက်မှမကူးတဲ့လိုင်းတွေများကြည်လာရင်ဘလို့လို့ရပါအတွေးပေါင်းစုံတွေ့ကအငင်နေမိစင်မှာပင်ဆက်လီကကဲမခွာသည်ပထောပထက်ကျွင်းညီနောင်သည်တွေ့ရွေ့ကျန်ခဲစားပြသည်ပထက်ကျွန်းပေါ်မှရွှေသားလျောင်းဖျားကြီးကိုလက်အုပ်ချီကရှိခိုးမိသည်ဖိတ်တွေ့နေခဲ့တော်လဲပင်လေခီးကိုနှွေမထွက်ဘူးကဲတူတော်တူပါသေးသည်ဆက်လီကကဲမမြင်လည်းမမြင်ပင်လေကြီးမှမတော်ကံယူတန်းကျွန်းသူကျွန်းသားမှသွားသည်တလက်မှစာမြရင်မကုတက်သည့်တိုင်ဂုံမြင့်နှင့်ဒူတီကိုလက်မြင်နေရ၍စိတ်သက်သာရရသည်ကျွန်းပေါင်း900ကျော်စုစည်းနေသည်ဆိုသောဘိတ်ကျွန်းစု၏အလှကိုလည်းခံစားနိုင်၏မိမျိုးတီအားကျွန်းကြီးသည်တစတစဝေးချန်ခဲ့လေသည်ကျွန်းဆက်ကန်းချီမှာတင်္ဂါများချထားသောစန္ဒရာများကိုလှမ်း၍မြင်ရသည်ပင်လယ်ကပီးပင်များသည်အစီရီပေါက်ရောက်နေကြလေသည်ကျွန်း၌တောင်ထိပ်ဖြားတွင်ဖျားတဆူစီကိုလှမ်းမြင်ရသည်နှွေပြိုရည်လားမတန်းခင်ကပုံဝင်ခြင်းကိုငင်းနေကနေသောနှွေကိုမေးလေသည်မပြောပါဘူးမတန်းခင်ရေဖီဖီနဲ့ညီမလေးတွေအိမ်မှာဖြစ်ပါဖြစ်ပါမလားမသိဘူးဆွေဆွေကခအားအားရေနှွေကလေးလေအဖွားကြီးကျနေတာပဲဘိုးမေစမ်းပါနဲ့ရင်နှောင်းရောက်တော့မေပြုံးမှာပါမြာဖူးတဲ့ခီးပဲအစ်စ်အစမ်းပေါ့မတန်းခင်ဒီလဲမေတို့လူပင်ဘိတ်သူမဟုတ်တရက်တရွာပြောင်းရွှေ့ရင်ဘိတ်တွင်အခြေဆိုင်မိနေသူဖြစ်သည်ယခုလောသူစီးပွားနေသူအစဉ်ပြေနေ၍ဘိတ်ကမခွာတော့သူ့ယောက်ျားလာစားကိုလဲသူကမမှုတော့မ
မှုလဲတန်ရတွင်တော့သူကအပြောင်းအလဲဆုံးဖြစ်လေသည်။နင်ညောင်နေမေလှင့်နေပါလား။ခုတည်းကအိစီယာနီယာလုထားမှာတော်ကြအိမ်ညာပဲဖြစ်နေမယ်။နေကဒုတိယအကြိမ်တပြင်းကိုခြောက်ကားခြေကိုဆန့်ထုတ်ထားမိလေသည်။မင်းတို့ကလှေဝမ်းပိုက်အပေါ်ဖို့မှဖြစ်၍မင်းတို့ခြေအောက်တွင်လူများထိုင်နေကြသဖြင့်အနာလာသည်သူတော်မတက်နိုင်ကိုကိုဆန့်ထုတ်လိုက်မှပင်လယ်ပြင်မှလိုင်းများကိုပုံမမြင်ရသည်တာမန်လိုင်းငယ်ပင်ဖြစ်တော်လဲလိုင်းလုံးကကြည့်သည်ဆယ်လီဥပိုင်းတွင်ဦးတကြီးသည်ထမင်းဟင်းအတွက်ပြင်ဆင်နေပြီပြီငါချောက်ရိုးများကိုခုတ်ထစ်ကာခီယန်သည်ရုံးပရီသည်ချင်မောင်ရွတ်တို့ဖြင့်ရောနှော့ချက်ရန်ဟန့်ပြေနေ၏သူမီအိုဒီကိုမြေပေါ်ပေါ်တွင်တင်ထားပြီးပြီရေကိုစီးနှင့်အပြည့်ထည့်၍လာသည်တောက်ရေကိုလည်းစီးထဲမှပင်ခက်တော့ကြရသည်နင်သမင်းစာပလားစာပါဘူးမတန်းခင်အင်ကမုတ်စားလာတယ်နေတော့အခုကလေးကခါရီနောင်းလာပြီဒါကြောင့်နှိမ့်နေလို့ပြောတာနေရဲ့အပြင်ကိုကြည့်ကြည့်နေရင်တွေ့ကြလှိုက်မှုလိမ့်မယ်နေသည်ဆောင်ခေါက်ကိုခေါင်းအောက်ထိုးတင်ကလှဲချလိုက်သည်ကောင်းငင်ပြပြားကိုလှဲမြင်ရလေသည်လေငယ်နေသည့်ဖြစ်ဆက်လေသည်မှန်မှန်ခုံပေါင်းနေ၏။ဇွန်မြနှင့်ဝေးတော်သည့်အခါအပြိုးချေသောပင်လယ်ပြင်ကိုလက်မြင်ရသည်။ထိုအခါအတွေ့များပြင်းလင်းစွာပြလာသည်။ဒီချိန်ကတော့ကောင်းငင်ပြပြကိုကြည့်ပြီးနေရကြခဲ့ရဘူး၏။အခုပင်လယ်ပြပြကိုမြင်ရပြန်ပြီ။လူဘဝကအပြောင်းလဲမြန်လာချေသည်။ကျောင်းသူဘဝစိတ်လှုပ်ရှားတတ်သည့်တဘာဝလေးများသည်တစတစကျန်ရည်လေပြီ။ပြန်တွေးလျင်တဘောစီလာပင်အောင်မိရသည်ယခင်ကတော့နေဘဝဝင်းကျင်သည့်နုပြိုလက်ဆက်သောပန်းပွက်လေးများနှင့်တာယာချက်မြွေရှိပေ၏ဆေတောတက်၍ပြုံမြင့်နုနယ်သူလေးများကျော်ဆန်ရာဘယန်းဆန်ရိတ်ဝဲတောကကင်းဝေးစွာနေခဲ့ရဟု၏အနာဂတ်ကိုမျှော်မှန်းကြည့်တော်လေးပြောစရာဘလောက်များစိတ်လို့ကိုလို့နေခဲ့မိကြသလဲတွေးကြည့်ရင်ရည်စရာလေးများကိုပင်သတိရလာသည်မေတို့အကြောင်းရှိလန်းသည့်ဥိစာရာလန်းဖြစ်၍အတုပရေတဲများသည့်ထိုလက်မှတွားကြကုန်၏ဒီခါကအတုပတစ်ခုမှပန်းခွေတစ်ခွေစက်ကြံခဲ့သည်ကိုမေတို့တငယ်ချင်းတစ်တိုက်ကကောက်ကအတုပချဟန်ပြု၍ကစားကြသည်ငူသူကလည်းတထန်လုံးတရုတ်တူအောင်ရင်ဘက်စီတီငူကြွေသည်ဆရာမကြီးတည်တော့မေတို့ကိုဆူလိုက်ပြီးမှညစရာမရှိလူကောင်းသည်မကောင်းသည်ဟု၍မသိလူတည်သည်ကိုဒီများအတိုင်းအတာထိဝန်းနေပူဆွေးရမည်ကိုလဲကိုတွေ့မကြုံ၍မခံစားတတ်သည်ဒီတုန်းကတော့အရာရာသည်ပြိုစရာဟားစရာတွေကြီးဖြစ်၍နေသည်ဒီခုတော့နှဲ့ဝင်းကျင်သည်ထို့သို့မဟုတ်တော့မျက်မျက်စီရှိမှလူများသည်လူဘဝကိုပျော်ရွှင်စရာဟားစရာဖြင့်ညီနိုင်ဆွဲမရှိကြတော့ပင်လယ်ပြင်မှလှိုင်းများနှင့်သူတို့ဘဝတွင်တလိမ့်လိမ့်တလူလူနေခဲ့ရ၍မျက်နှာများကလည်းဘဝဒဏ်ကိုခါစီခန္ဓာဟံတင်ထားဟံစိတ်ပြက်ဟံလက်လျှော့ဟံအရာရာကိုရင်ဆိုင်ရန်အသိရှိနေဟံတို့သည်ရောထွေရှစ်တင်၍နေကြလေသည်ပင်လယ်လေနှင့်ရှင်ပါ၍မြူပြောင်သောအသားရည်များသည်ငလိကြောက်၏ကြောပြင်နှင့်တင်းမာ၍နေကြလေသည်နေရာတနေရာစာအတွက်လူရဲ့တိုးဟွေထိုင်းရင်ပါလာသည့်အစားစာများကိုဘေးလူကိုဂရုမစိုက်ဘဲစားတောက်နေကြလေသည်ကိုဘဝကိုတောင်ဝင်ဟူသည့်တဘောပေတကားနွေသမီးစားလိုက်တွေ့ကြနှိုင်းမှုရင်မစားနိုင်ပေနိမ့်မယ်ကျမတို့ဟင်းသွားယူလိုက်အောင်မယ်အတွင်းလူနေသောနှဲ့ကိုမသိန်းခင်ကတတိပေးသည်တွားယူမနေပါနဲ့ပါရာနဲ့စားကြတာပေါ့ကိုတောင်းစားတော့စားစရာရှာတယ်နှွေရဲ့ချမ်းသာပါမသိန်းခင်ဒီပြိုပြိုဆူဆူသူ့တွင်ပါသောဆိုင်လုတ်ကိုဆွဲကဦးတကြီးစီမှသမီးနှင့်ဟင်းကိုတွားယူလေသည်ဓာဦးကြီးထဲမှအငွေ့တထောင်းထောင်းထသောသမီးပူပူနှင့်ကလာဟင်းကျဲကျဲသည်ဆိုင်ထဲတွင်ပေါင်ပင်ခဲ့၍ပါလာသည်နှွေးစီမှပါလာသောဟင်းများနှင့်သမီးစားကြ၏မင်းပေသားပဲအခုမှတကယ်လူဘဝတည်းရောက်လာတာဟုနှွေးတွေးမိသည်ဆက်လေးပေပိုင်းအပေါ်ထမလူများသည်နှိမ့်နံပေါင်မှတဆင့်ကျဉ်ကျဉ်စွာဆင်းလာကြသည်သူတို့သည်မိဖို့ကြောင့်သူစင်ကားချက်ဥပြုံနှင့်ကျက်သားကြော်များကိုယူလေသည်ဆက်လေးပိုင်းရှိတွင်ထမရဲဟုနှွေးကတွေးမိ၏စပိုရှင်နှစ်ပြားရှမ်းပေါင်းမီနှင့်လူတစ်ယောက်သည်နှွေးကိုခက်စင်းစင်းကြည့်နေလေသည်နှွေးကမျက်လွာကိုချ၍ထမင်းကိုငုံစားနေသည်သူကနှွေတို့အနာတို့ရှောက်ရည်လာသည်မင်းနှွေကိုတောင်းတော့မလို့လားနှွေနမေကိုခေါ်၍နှုတ်ဆက်လာသောထိုလူကိုနှွေကဇဝေဇဝါကြည့်ကခေါင်းငှိပြလိုက်သည်ဆွေဆွေဘောမပဘူးလားနှွေကမျက်နှာကိုချက်ချင်းတီးပြလိုက်က
ကောင်းကိုရမ်းပြလိုက်သည်လက်ဆက်တက်တော့ကိုရောချောကိုမော်တော်ဆိုင်ကယ်တစ်စီးဖြင့်ဆွဆွနောက်သို့တစ်ခေါက်ခေါက်လိုက်ကပိုးပန်းနေလီတူပဲမင်းရဲ့တို့ဒီမှာစိုက်ရင်အပေါ်ပြောင်းစီပါလားဗျာဟုတ်ကိစ္စမရှိပါဘူးရှင်ရပါတယ်ကျေးဇူးတင်စကားပဲမဆိုမီရိုင်းသွားလီမလားဟုပဲမတွေးနိုင်မတန်းခင်ကတော့သူ့ကိုကြည့်ကပြုံးလို့ကြည့်ပြနေသည်လူရရှိရင်ပြောပါနော်ကျွန်တော်တို့ပေါ်မှာရှိတယ်သူဒီနှဲ့ပါမခွားကဆက်လီပေါ်ထပ်သူတင်းတင်းစွာတက်သွားလိမ့်မည်အဲ့ဒါဆက်လီပိုင်ရှင်တပ်ပေါ်ညွေရဲ့အိုးဘသူဖြစ်ဖြစ်ညွေကစိတ်တူတူဖြစ်အော်ပြစ်မိသည်ဆာလက်စာထမင်းကိုပင်လက်စာသိမ့်လိုက်မည်ဒီခင်ကတော့ယောက်ျားလေးတယောက်ကိုသိမြဘူးဟေးဆိုရင်းနှစ်ချင်းစစ်စစ်ဆိုင်ရနေတော့မှစကားပြောချင်မှပြောမည်ငယ်စိတ်ငယ်သွေးနှင့်မာနာလေးတွေလှမ်းခွေစမည်အဆဆရရရ အလိုက်ထိုက်ဆက်ဆက်ရမည့်အခြေအနေမျိုးဖြောက်လာရသည်ကိုယူတီရတော်တင်းမခန္ဓာဖြစ်မိသည်မတန်းခင်သည်စာပြီးသည့်ပကံခရောက်များကိုယူငင်ကရေစီနာတွင်တွားရွေစေးကြောနေလေသည်ဆက်လီမိဖို့ကြောင့်မှထမင်းအိုကြီးလဲတစတစရောရွေရောရွေသွားလေသည်ထမင်းစားပြီးတော့လူစရာလူကမရှိပြီနေရာတွင်ပင်ပြင်၍လှည့်လျောင်းဖို့သာရှိတော့၏အချို့ကဆက်လီပေါ်တွင်ရောင်းသော အချင်းထုံလေးများနှင့်ရှက်သီးများကဝဲ၍စားကြသည်ရှက်ကိုအချောင်လန်း၍ဒုချောင်းလေးများဖြစ်တည်ထားသည်မိခင်ထားဟန်တူသောရှက်သားလေးများသည်စပြတီးချောင်လေးများအရွယ်သာရှိလေသည်စားလိုက်ရင်တင်းအင်းငယ်ရှက်ချင်သည်မို့နှွေကားတော့မကြိုက်အချင်းထုံများကိုဝါကကျောကိုပြန်ဆက်မိသည်ကျွန်းညွတ်မျိုးများကိုလှမ်းရည်မြင်ရပြန်လေသည်အချို့ကျွန်းကလေးများပေါ်တွင်လူနေအင်ချင်များရှိဟန်တူတော်လဲအချို့မှာကကျွန်းတီတီပင်ဖြစ်တော်သည်